ဒီနေ့သင်မဲ့ဟာလေးက position 3မျိုးလိကတာသမားတွေ position 3မျိုးကျင့်မှုအတွက်ကိုပြန်သင်ပေးမယ်အဲ့ဒီဟာသင်တန်းမှာတော့သင်ပြီးသားဒါပေမဲ့အဲ့ဒါကိုအစကနေပြီးတော့ပြန်ပြောပြမယ်ကိုမမိတဲ့အချိန်ကြာလို့ရှိရင်ပြန်ကြည့်လို့ရအောင်เนาะအဲ့တော့ကျတော့အရင်ဆုံးနံပါတ်1ကျိုးကိုနံပါတ်1ကျိုးရဲ့ဒီပထမဦးဆုံးအကွက်ပေါ့เนาะအဲ့နေရာလက်ညှိုးဒီလိုเนาะလက်တကြွယ်မသုံးเนาะလက်ခလဲနဲ့သုံးတာတကွက်ကြော်စီသွားတယ်เนาะဒီဘက်ညာဘက်လက်ကသူက3လုံးဖြစ်တဲ့အတွက်ကြောင့် down up down နောက်တစ်ခေါက်ကျရင် up down up ဟုတ်ပြီเนาะ down up down ပြီးလို့ရှိရင် up down up 3လုံးလုံးဖြစ်တဲ့အတွက်ကြောင့်အဲ့လိုတီးမယ်เนาะအဲ့တော့ဒီကောင်ကပထမဦးဆုံးကွက်နဲ့လက်ခလဲနဲ့လက်သန်းနဲ့တီးပါတယ်လက်တကြွယ်နဲ့တီးလို့ရှိရင်လက်သန်းကကားလို့မရတဲ့ကြောင့်ဒီနေရာမှာလက်ခလဲကိုယူသုံးပါတယ်အဲ့တော့အကျဲဒီကောင်ကို position 1လို့သတ်မှတ်ထားပါတယ်ဒါဒီသင်တန်းမှာသင်တဲ့ပုံစံဖြစ်ပါတယ်အဲ့တော့ position 1လို့သတ်မှတ်ပါတယ်ဒီလိုပုံစံတကွက်ကြော်စီယူတဲ့ပုံစံကိုအဲ့တော့လောလောဆယ်အကွက်ကိုပဲရင်ပြမယ်နော်1 3 5ဟုတ်ပြီနော်ဒီ3ကွက်ကိုဒီလိုယူတယ်ပြီးလို့ရှိရင်ဒီနောက်ကလက်နှစ်ခုကိုပြန်ပြီးတော့ယူရမယ်အဲ့တော့သူတို့နှစ်ခုကိုလက်ညှိုးနဲ့လက်တကြွယ်နဲ့ပြန်ယူမယ်လက်ညှိုးနဲ့လက်တကြွယ်နဲ့ပြန်ယူတယ်နောက်ခုနအကွက်ကိုပဲလက်ညှိုးနဲ့လက်တကြွယ်နဲ့ပြန်ချင်းကင်တယ်ပြီးရင်လက်သန်းပြန်ပေါင်းတယ်ဒါကို position 3လို့ခေါ်လိုက်ပါတယ် position 3ပါ3ကိုလက်ညှိုးရဲ့လက်တကြွယ်လက်သန်းရဲ့သွားတာဖြစ်ပါတယ်နောက်တစ်ခုဒီနှစ်ကောင်ကိုနောက်ကနှစ်ကောင်ကိုပဲပြန်ယူမယ်ဆိုတဲ့အတွက်ကြောင့်လက်ညှိုးပြန်ယူတယ်ဒီနေရာမှာလက်ခလဲပြန်ယူရတယ်ဒီမှာတော့လက်ခလဲပါသွားပြီနောက်တစ်ခုကတကွက်ကျော်မှာလက်သန်းပါတယ်ဒီကောင်ကို position 2လို့သတ်မှတ်ပါတယ် position 2ဒီလက်ညှိုးနဲ့လက်ခလဲနဲ့လက်သန်းနဲ့ဖြစ်တယ် position 3ဒီလက်ညှိုးနဲ့လက်တကြွယ်နဲ့လက်သန်းနဲ့ဖြစ်တယ် position 1ဒီလက်ညှိုးနဲ့ဒီမှာလက်ခလဲနဲ့လက်သန်းနဲ့ဖြစ်တယ်သူကတော့တကွက်ကျော်အကားကန်ရတာပဲကန်တဲ့ခါမှာဒီလိုကုတ်အကားကန်ရတယ်နော်စကေးကိုဒီလိုအကားလေးကန်ရတယ်ဒီဘက်ညာဘက်လက်ကကျတော့3လုံးဖြစ်တဲ့အတွက်ကြောင့်1 2 3ပြန်တီးမယ်ဆိုရင် up down နဲ့ပြန်တီးမယ် up down up အဲ့တော့ down up down up down up အဲ့တော့ဒီတဲ့ခါမှာညာဘက်လက်ဒီအရန်လွှဲကြမလို့ပါဘူးစတုတ်တီးနေရဖြစ်တဲ့ကြောင့်တစ်ချောင်းနဲ့တီးနေရဖြစ်တဲ့ကြောင့်ဒီနေရာလေးမှာပဲကတ်ပြီးတော့တီးရမယ်ကျိုးရဲ့ဟိုအပေါ်ဆုံးမသွားဘူးဒီကျိုးနားလေးမှာနေမယ် down up down up ကိုဒီလိုလေးတီးနေမှာ down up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  ဟုတ်ပြီနော်အဲ့တော့နှစ်ခေါက်စီပေါ့ပထမဦးဆုံးဘာကွက်ကနေစပြီးတော့နှစ်ခေါက်စီနော် down down up down နော် down up down အဲ့တော့နှစ်ခေါက် down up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  ဒါ position 1ဖြစ်ပါတယ်အဲ့ဒါလေးကို timing နဲ့လည်းကျင့်မယ်အနည်းအများလည်းရအောင်ကျင့်မယ်လောလောဆယ်တော့ဒီတိုင်း freedom နဲ့ကျင့်ပါတော့တောင်းအဲ့ဒီပုံစံနဲ့တီးသွားမယ်နောက်တစ်ခုဒီနောက်ကလက်နှစ်ခုကိုပြန်ယူတာဖြစ်တဲ့ကြောင့်လက်ညှိုးနဲ့လက်တကြွယ်နဲ့ပြန်ယူတယ် position 3ပုံစံကိုယူရဖြစ်ပါတယ်ဒီ position 1 2 3ဘာလို့ခွဲပေးထားလဲဆိုတော့ position 3လို့နောက်ပိုင်းကျပြောလိုက်လို့ရှိရင်ကိုယ့်ရဲ့လက်ကဘယ်လိုကန်ရမယ်ဘယ်လက်နဲ့ကန်ရမယ်ဆိုတာကိုအလွယ်တကူမြန်မြန်ရဖို့အတွက်ကိုအခုတည်း position ဆိုပြီးတော့သင်လိုက်တာဖြစ်ပါတယ်အဲ့တော့ကျတော့ဒါ position 1ပြီးတော့ကျတော့ဒီဒုတိယနှစ်ခုကိုပြန်ယူတဲ့အတွက်ကြောင့် position 3လို့ခေါ်တယ်အဲ့3မှာကျတော့လက်ညှိုးရဲ့လက်တကြွယ်လက်သန်းရဲ့တီးတယ်ဒီဘက်ညာဘက်လက်ဒီ down ပဲတီးရတယ်သုံးလုံးမလို့နော် down ပါနော်တခြားကြည့်ပါနော်အဲ့အခုဒီ position 3ကိုတီးရဖြစ်တယ်ပြီးလို့ရှိရင်ဒီနောက်လက်နှစ်ခုကိုပြန်ယူရမှာဖြစ်တဲ့ကြောင့်လက်ကိုတစ်ခါထပ်ရွှေ့မယ်ဒီကောင်ရဲ့ဆိုတော့လက်ခလဲနဲ့ဝင်သွားပြီပြီးလို့ရှိရင်လက်သန်းနဲ့တီးပါမယ်အဲဒါ position 2လို့ခေါ်ပါတယ်အဲ position 2ကိုလည်းညာဘက်လက်ကအရင်တိုင်းပဲတီးပါတယ်အဲ့တော့အဲ့ position 3ခုကိုနှစ်ခေါက်စီပဲဖြစ်ဖြစ်၄ခေါက်စီပဲဖြစ်ဖြစ်အရင်ဆုံးတော့၄ခေါက်စီပဲ၄ခေါက်လောက်ကနေစကျင်ပေါ့၄ခေါက်လောက်ရပြီဆိုရင်နှစ်ခေါက်စီရပြီဆိုရင်တစ်ခေါက်စီအဲ့လိုကျင်ပါမယ်
နော်အဲ့ဒါဆိုရင်နော်တင်းနဲ့တောင်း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 ဆိုတော့၄កောက်ပေါ့နော်အဲ့ဒါလေးကိုကြည့်မယ်နောက်တစ်ခုကအဲ့ကောင်လေးပြီးသွားတဲ့ခါကျလို့ရှိရင်တစ်ကြိုးပြီးသွားတဲ့ကြောင့်နှစ်ကြိုးနဲ့တစ်ခါပေါင်းပါမယ်နှစ်ကြိုးကလည်းအဲ့ဒီအကွက်တွေကိုပဲတီးတာဖြစ်တယ်အဲ့တော့ခုနတစ်ကြိုးကိုကြည့်ပဲ၄ကတီးတဲ့ဟာကိုတစ်ကြိုးကိုနှစ်ခါနှစ်ကြိုးကိုနှစ်ခါဆိုပြီးခွဲလိုက်တယ်အဲ့တော့ကျတော့နှစ်ကြိုးမှာနှစ်ခါတီးမယ်တစ်ကြိုးမှာနှစ်ခါတီးမယ်ဆိုတော့၄កောက်ဖြစ်သွားတယ်ညာဘက်လက်ဒီနှစ်ကြိုးကိုတွားပြီးတော့နှစ်ကြိုးကိုတက်ပြီးတော့တီးရတော့မှာဖြစ်တယ်အခုတစ်ခေါက်က down up down ပြီးတော့ရှင်တစ်ကြိုးရဲ့ up down upဟောနှစ်ကြိုးကိုတီးတယ်ပြီးတစ်ကြိုးကို up down up နဲ့ပြန်တီးတယ် down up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  နှစ်တလဲတစ်တလဲတီးရနော်အဲ့တော့ကျတော့နှစ်ကိုနှစ်ခါဆိုတော့ down up down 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 up down up down up ပြီးတော့ကျတစ်ကိုကျတော့ down up down up down up အဲ့လိုဖြစ်သွားမယ်ပေါ့နော်ဒါတစ်ခေါက်စီတီးမှဆိုရင် down up down တစ်ကိုတန်းဆင်တဲ့ up down up ဟုတ်ပြီနော်ဒါတစ်ခေါက်ထိလေ့ကျင့်ရမှာဖြစ်တဲ့ကြောင့်တစ်ခေါက်ကိုကြိုးပြရတာဖြစ်ပါတယ်ဟောလောလောဆယ်တစ်ခုကိုနှစ်ခေါက်စီနော်ဟို၄កောက်ရှိတဲ့အခါမှာနှစ်ခေါက်စီရင်ဆုံးတီးမယ်နော်အဲ့တော့ down up down down up down down up down ဟောအဲ့ဒါလေးနှစ်ခေါက်ဟောတော့အတောင်းနဲ့တီးပါတယ်ပြတကြိုးဆင်းမယ်အဲ့လိုတီးတဲ့အခါမှာလက်ခလဲဒီနှုတ်နေရာတဲ့တဲ့ဒီမှာလက်မကိုနောက်မှဒီလိုပက်လက်လန်ထားပါတယ်ဒီလိုမှောက်ခွန်မဟုတ်ပါဘူးဒီလိုပက်လက်လန်လက်မထောင်တဲ့အတိုင်းဒီလိုမျိုးလောက်ရတယ်ဒီလိုကြီးစောင်းနေတယ်ဘာမှဖြစ်ပါစေနဲ့ဒီလိုတဲ့တယ်ပဲထားပြီးတော့အောက်ကိုတက်နိုင်တဲ့လောက်ရှော့ပြီးနှိပ်ထားပါတယ်အဲ့ဒါမှသူကလက်ကကားရတာအဆင်ပြေရဖြစ်တဲ့ကြောင့်ပြီးတော့ဘယ်ဘက်တောင်ရဲ့အောက်မှာဘာမှမရှိပါစေနဲ့ပေါင်နေခံနေတာမျိုးတွေကလထိုင်ကဒီလိုလက်တန်းနဲ့ထိနေတာမျိုးတွေမဖြစ်ကြအောင်ဒီလိုကိုလုံးကဒီလိုလှည့်ပြီးကင်ဖို့လိုတယ်ဟုတ်ပြီနော်အဲ့တော့ပြန်တီးပြပါမယ်ဟောတောင်းနော်အဲ့တော့နှစ်ခေါက်စီဆိုရင်ဟောပြီးလို့ရှိရင်သူ့ရဲ့ position 2 ရဒီမှာခုနဆိုလို့ရှိရင် position 1 position 3 ရဆိုလို့ရှိရင်ဒီလက်နှစ်ခုကိုယူရမှာဖြစ်တဲ့ကြောင့်နှစ်ကြိုးမှာလည်းအဲ့တိုင်းပဲခုနတစ်ကြိုးသွားသလိုပဲဒီလက်ညှိုးနှုတ်နဲ့လက်တကြွယ်နှုတ်နဲ့လက်သားနှုတ်နဲ့ကိုပြန်ယူပါမယ်ပြီးလို့ရှိရင်တစ်ကြိုးတစ်ခါပြန်ဆင်းပါမယ်နော်အကွက်နံပါတ်ကအတူတူပါပဲကြိုးပဲပြောင်းသွားတာပြီးနှစ်ကြိုးတစ်ခါ position 2 ကိုပြောင်းပါတယ်ဟုတ်ပြီနော်အဲ့တော့နှစ်ခေါက်စီတီးမယ်sorry ဟဲ့ပြီး၄កောက်စီလောက်ပြန်တီးကြည့်ပေါ့ပြီးတော့နှစ်ခေါက်စီပြီးတော့မှတစ်ခေါက်စီဟုတ်ပြီနော်တစ်ခေါက်စီလို့ပြောတာနှစ်ကြိုးကိုတစ်ခါပဲတီးတယ်လို့ပြောတာနော်တစ်ကြိုးတက်ဆင်းတယ်လို့ပြောတာနော်အဲ့ဒါကိုနှစ်ခါတီးတာပေါ့နော်ပြန်တီးမယ်ဟုတ်ပြီအဲ့တော့ဒီရောက်နေပြီဒီရောက်နေတော့နောက်ဆုံးရောက်တဲ့ position ဒီ2အဲ့တော့ဒီ position 2မှာဒီနောက်ကလက်နှစ်ချောင်းဒီလက်ခလဲနဲ့လက်သားနဲ့ဖြစ်နေတယ်အဲ့လက်ခလဲနဲ့လက်သားနဲ့ကိုဒီလက်ညှိုးနဲ့ပြန်ပြီးတော့ထပ်ပြန်ကောက်ရပါမယ်ဟုတ်ပြီအဲ့တော့လက်ညှိုးကိုပြန်ဝင်တယ်ဒီမှာခုနလက်ခလဲဝင်သွားတဲ့နေရာကိုဒီမှာ sorry ခုနဒီဟာဝင်သွားတာလက်ဒီမှာလက်ခလဲဝင်သွားတဲ့နေရာကိုလက်ညှိုးနဲ့ယူတယ်လက်သားဝင်သွားတဲ့နေရာကိုလက်ခလဲနဲ့ပြန်ဝင်ရမှာဖြစ်တယ်အဲ့တော့ position 1ကိုပြန်ရောက်သွားတယ် position 1 position 3 position 2
2ပြီးတော့အဲ2ကိုပြန်ကောက်လိုက်တဲ့အခါမှာ1 position ပြန်ကောက်ပါတယ်အဲ့တော့အဲ1နဲ့ဆက်တီးကြအောင်အဲ1ကိုပြန်ကောက်တဲ့အခါမှာ3ပဲဟိုစစချင်းတော့ဟိုရှေ့ကလာခဲ့တဲ့အတိုင်းပဲပြန်တီးတာဖြစ်တယ်အဲ့တော့3ကိုရောက်သွားပါတယ်ဘယ်နော်3ကိုပြန်ကောက်တဲ့ကြောင့်2က2ပြန်ဖြစ်သွားပါတယ်အဲ့တော့နှစ်ကောက်ရှေ့ကနေပြန်လာတာဆိုနှစ်ပတ်လည်သွားပြီနော်နော်ဒီမှာ position 3 position 2 position 1ကိုပြန်သွားတယ်ပြီးတော့ position 3ကိုပြန်သွားတယ် position 2ကိုပြန်သွားတယ်နော်ဟုတ်ပြီအဲ့တော့အစအနေပြန်ပြမယ်ဒါကတော့အနီးကမပြတော့เนาะနည်းနည်းလေးဝေးပြရတယ်အဲ့ဒါလေးကိုနည်းနည်းနဲ့မှန်မှန်လေ့ကျင့်လို့ရှိရင်ဒီလက် position တွေတတ်ရဖြစ်လာမယ်ဒီလက်တွေကားနိုင်လာမယ်ပြီးတော့ high speed တွေတီးတဲ့စကေးမျိုးတွေမှာလည်းhigh speed တီးတဲ့ခါမျိုးမှာလည်းအဲ့ဒါတွေထည့်သုံးလို့ရလာမယ်ဒီ position 3မျိုးကိုပိုင်နေလို့ရှိရင်စကေးတော်တော်များများအခြေခံတွေရသွားမှာဖြစ်ပါတယ်အဲ့တော့ van နေကင်တဲ့ခါမှာလည်းအဲ့လိုမှုတွေကိုထည့်တီးလို့ရတာဖြစ်ပါတယ်အဲ့တော့ဒီဟာလေးကိုနည်းနည်းနဲ့မှန်မှန်လေ့ကျင့်ပါလို့ပြောချင်ပါတယ်